မြန်မာနေဝက် channel ကိုအစဉ်တစိုက်အားပေးနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရာလောကနဲ့ဂမ္ယဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့ဘိုးတော်ပေနဲ့အတုပကမ္မထဇလံလေးကိုပရိသတ်ကြားနားဆင်ရမှာဖြစ်ပါတယ်။ဆိုင်းသာပုံစံတွေကပဝင်းကျစ်တစ်ခုလုံးကိုလွှမ်းခြုံလို့နေတယ်။ဆိုင်တန်တွေနဲ့အတူတူတချင်းဆိုတန်တွေကလည်းပြက်လွင့်နေသေးပြက်နေ။အဲ့ဒီဆိုင်တန်နဲ့တချင်းဆိုတန်တွေဟာလှန်နစည်းပေါ်ကနေထွက်ပေါ်လာတာဖြစ်ပြီးတော့လဲလဲတစ်လျှောက်မှလည်းလူတွေစီကားနေတယ်။သူတို့ကဝေကောင်းစားလာတွေကိုဝတ်ဆင်ထားပြီးတော့လူတယောက်ရဲ့အကြောင်းကိုပြောနေကြသေးတယ်။လူတွေဟာရှစ်လောင်းလှည့်နေတဲ့အလားအစီလိုက်အတန်းလိုက်သွားနေကြပြီ။အရှိဆုံးမှလည်းလှဲပိန်နှစ်ပိန်တက်ကအလှဆင်ထားတဲ့ခေါင်းတလောက်ကိုတင်ထားတဲ့လှဲကိုရှေ့ကဆွဲတဲ့သူကဆွဲနောက်ကတွန်းတဲ့သူကတွန်းနေကြတယ်။အဲ့ဒီလိုအထူးထူးဆန်ဆန်ပြုတ်မှုနေမှုကတကယ်တော့အာသုဘချမ်းနေကြခြင်းဖြစ်ပါတယ်။ငိုရသူမရှိပဲပျော်ရွှင်စွာနဲ့စကားတွေပြောနေကြတယ်။လောကမှာရှိတဲ့လူအများစုကတေလုံတဲ့အခါမှာတေသူရဲ့ကောင်းကွက်တွေကိုပြောတတ်ကြတယ်။အသက်ရှင်စေအခါတေသူရဲ့ကောင်းကွက်တွေကိုမိရောထားကြပြီးတော့မကောင်းပြောတတ်ကြတာကများတယ်။တည်တဲ့အခါမှာငိုရပြီးရှင်တန်တဲ့အချိန်မှာတော့တယောက်နဲ့တယောက်မကြည့်မပြုတ်ပဲစောင့်ကြမြောင်းကြတတ်ကြတယ်။အခုအာသုဘကိုပျော်ရွှင်စွာပို့ဆောင်ပေးနေတဲ့ဝေတောင်ရွာလေးဟာတခြားသောရွာတွေနဲ့တော့ခြားနားနေလိမ့်မယ်။လူတယောက်သေးတာကိုဘာကြောင့်ဝမ်းနဲ့ငိုကြည့်မှုမရှိကြတာလဲ။အလူရှင်လောင်းလှဲ့နေသလိုပဲပျော်ရွှင်နေကြတယ်။ဒီเจ้าကိုမေ့ချင်တဲ့လူတယောက်ကတော့လူတွေကြားထဲမှာရှိနေတယ်။အဲ့လူကလည်းတခြားသူမဟုတ်အလောင်းတင်ထားတဲ့လှဲ့ကိုတခြားလူငယ်တွေနဲ့အတူတူအနောက်ကနေတွန်းပေးနေတယ်ပေတူးပဲ။ပေတူဟာသူ့ရဲ့ဘေးနဲ့အရှိရနေအလောင်းလဲကိုတွန်းကြဆွဲကြလုံနေတဲ့လူငယ်တွေကိုကြည့်လိုက်တော့အဲ့ဒီလူငယ်တွေဟာတယောက်နဲ့တယောက်ဆဆနှောင်းနှောင်းနဲ့ပြုံးပြုံးနေကြတယ်။အခုကိစ္စကတိတ်ပြီးထူးဆန်းမနေဘူး။အာသူဘာချက်ခါနီးမှာအသင်းလောက်ထားတဲ့အခေါင်တလားထဲမှာလှဲပြီးအသက်ကင်းမဲ့သွားတဲ့ဒေါ်တန်းမီနဲ့ရှင်ကျန်နာရီကသူ့အတွက်ကတော့ထူးဆန်းနေလို့မမြင်ဘူး။အဲ့နောက်မှာတော့အလောင်းတင်ထားတဲ့လဲကိုအရှိရနေဆွဲနေတဲ့လူငယ်လူရွယ်တွေတဲကတယောက်တော့သူကရုတ်တရက်ထအောင်လိုက်တယ်ရှေ့ကောင်နေစမယ်နော်နောက်ကကောင်နေလဲအသက်ပြင်သူစကားဆုံးလာနဲ့အခေါင်းတင်ထားတဲ့လက်ကိုအရှိဟာဆွဲနေတဲ့သူတွေဟာရက်ရွာဘက်ကိုပြန်တွန်းထိုးလိုက်တယ်အနောက်ကတွန်းနေတဲ့လူတွေကလည်းပြန်လဲတွန်းထိုးလိုက်တော့ဘူးမသိဘာမသိဖြစ်နေတဲ့ပေတူကအားပြုတ်ပြီးပြန်တွန်းလိုက်ရတယ်လူငယ်လူရွယ်တွေကဝါးနဲ့ပြုတ်လောက်ထားတဲ့လှဲပိတ်တက်အလောင်းကိုအရှိကိုလိမ့်သွားလိုက်အနောက်ကိုဆုတ်သွားလိုက်နဲ့ညာတက်ပေးပြီးတွန်းထိုးနေကြတော့ဖုန်တွေတော့တထောင်ထောင်ထနေပါတော့တယ်။အာသူဘလိုက်ပို့ပေးကြတဲ့လူတွေကလည်းဒီမြေဝင်းကိုကြည့်ပြီးလက်ခောက်လဝါတီးကနှုတ်ကနေလဲသူ့အပိုင်ကို့အပိုင်ခွဲပြီးအားပေးနေကြတယ်။ဝေတောင်ရွာအရှက်ပိုင်းသားတွေတို့ကြဟိတ်နိုင်ကိုနိုင်ရမယ်။အနောက်ပိုင်းသားတွေနောက်ဆုံးနေနဲ့တို့ဟာတွန်းတွန်းအဲ့လိုတွန်းထုံးနေတော့အလောင်းတယ်လဲရဝက်ချမ်းတွေကိုရောင်စုံဆက်ကူနဲ့အလှဆင်ထားတဲ့အရာတွေကရိမ့်ထုံးနေတယ်။လဲကိုတွန်းနေတဲ့ပေတူကလည်းရွာသားတွေကိုကြည့်ပျော်ရွှင်လာတဲ့အတွက်မျက်နှာကလည်းပြုံးလာပြီးညာသက်ပေးနေမိတယ်။တခြားရွာမှာဆိုရင်ဒီလောက်ရက်ကအတော့ရိုင်းဆိုင်တဲ့လောက်ရက်လို့မြင်ကြမှာပဲ။အခုငွေတောင်ရလေးကတော့အပြစ်ပြောဆိုသူမရှိတဲ့အပြစ်အားပေးနေကြသေးတယ်။ပေတူကအလောင်းလက်ကိုချွေးတဲ့ရွှဲရွှဲနဲ့တွန်းလိုက်ရင်ရွာအရှိကတွန်းနေတဲ့လူတွေအလဲလဲအကွက်အကွက်ဖြစ်အောင်တွန်းတော့ရွာအနောက်ဘက်ကသူတို့အဖွဲ့နိုင်ပြီဖြစ်ကြောင်းရွာသားတွေနဲ့ရွာလူကြီးကအဟဲ့သတိပေးလိုက်တယ်။အနောက်ဘက်ကနိုင်ပြီဟိတ်ရက်ကြတော့ပြောင်းလေရတော့လို့ပြောနေလေရွာလူကြီးနဲ့တခြားသောရွာသားတွေပြောနေတာအလောင်းကစားနေတဲ့သူတွေကသတိမထားမိပဲထပ်ပြီးအပြိုက်တိုးနေကြတယ်ဒီခါမှာရွာလူကြီးကသူနဲ့မလန့်မကန့်မှရှိနေတဲ့လူကြီးတယောက်ကိုကြည့်ပြီးကဲမင်းမောင်နဲ့တန်းလွင်မင်းကောင်တွေကိုထိန်းလိုက်ကြအောင်မင်းမောင်နဲ့တန်းလွင်ကရွာလူကြီးစကားဆုံးတာနဲ့ဆက်လက်အနာသွားပြီးဝါးချိန်နှစ်ချောင်းကိုတယောက်တစ်ချောင်းယူပြီးတော့အလောင်းကစားနေတဲ့လူငယ်လူရွယ်တွေရဲ့အနာကိုသွားလိုက်တယ်အလောင်းတိုးနေတဲ့တချို့လူတွေဟာသူတို့နှစ်ယောက်လာတဲ့အခါမှာတွန်းထိုးခြင်းမပြုတော့ပဲငြိမ်နေကြတယ်ဆိုပေမဲ့အပျော်ကျူးနေတဲ့လူငယ်တွေကတော့ညာတန်ပေးပြီးတိုးနေကြတယ်။အဲဒီထဲမှာပျော့ပျော့နေတတ်တဲ့ပေတူးလည်းပါတယ်။ရွာရဲ့အထောင်နဲ့နေတဲ့ပေတူးဘေးကလူငယ်လေးကပေတူးကိုမျက်ရည်မျက်ခြေနဲ့ကြိမ်ကိုင်ပြီးတော့သူတို့စီကိုတယောက်ပြိုင်ပန်းအရှိပိုင်းသားတွေစီကိုသွားနေတဲ့သူတယောက်ကိုတွေ့တော့ဒရီပေးပေမဲ့ပေတူးကနားမလည်ဘူး။ဒီအတွက်မင်းငေါ်ပြလိုက်ပြီးဆက်တိုးနေတော့သူ့ရဲ့တင်မဘော်စီကိုအရှိန်နဲ့ကြလာတယ်ကြိမ်လို့ကြောက်တချက်အော်ကညိသွားခဲ့ရတယ်။အပျော်ကျူးနေတဲ့အလောင်းတိုးနေသူတွေကိုကိုလွေမောင်နဲ့ကိုတောင်းလေရချိန်နဲ့လိုက်ပြီးရလိုက်တော့မှတကောင်သားတွေညိကြသွားပြီ
พ่อหนี้เจ้าเนี่ยก็ยังมาชีเดอแล้วเล่าเตียนยายเสียวโตมาแค่จาวาร์เลยเตียนยายเสียบอกมาแต่ตอนจีนี่เนี่ยเสียเราไปเยี่ยมมาแล้วดูยาตาเรื่อยทำมีสิ่งคู่อุชานี่จ้าเลยไอ้หน้าเราเดี๋ยวมัวจะไปลูกทาร์เลยเลี้ยบัวนี่ตอนนั้นไม่เอาเทตาร์เลยล่าเสียน่าเลยเขาโง่ลุงเงียรี่อาเตล่าบีโร่เสียเราเยี่ยมมาชาลัยจ้าเลยเสียเราอะเขาพ่อโง่พึ่งหามีวาตาเรื่อยก็ไม่รีเลยจะกลับมาจีด้วย พ่อหนี้ตระหนักกองเต็มหมดลูกอัดเดียวเท่านั้นอย่าได้เลยไม่รู้อับเปล่าพี่ไม่ได้กินเลยอ่ะตระหนักกองเต็มวิ่งได้ป่ะพี่ก็มีแต่ก็มาจีเอ๋เล่าอาตัวก็ไม่ทันชิวไม่ตุ่ยจะมูมีมีอุตุจูเจมีผู้จ้าเนี่ยอุตการุเต็มป่ะพี่แต่เป็นเราไล่หน้าป่ะไหมเก๋เอ๋เราสูบยาลุยยาบีอาตัวก็ไม่ทันสิพี่มีมาหลังอุมีมีอุปโภคพ่อหนี้จะจ้างจ้าเลยไหมลุงเอ๋ลุยเอ๋เลยรีตอนนั้นมีเอ๋ยกข้าหน้าจีโอเขาเนี่ยทบีที่เชื่อม
တင်မပြရွာသားတွေအားလုံးဟာဆရာတော်ရဲ့အရှိမအာမဘန်းနေခံကတင်ញိုင်းဇီးရဲ့ထရာထွက်ခွာသွားခဲ့ကြတယ်အခုချိန်မှာတော့တင်ញိုင်းဇီးရဲ့ထဲမှာဆရာတော်ကြီးဥကြော့လိုက်နဲ့ကျောင်းသားတဲ့ပေတူးတို့ပဲကြံနေခဲ့ပါတယ်ဆရာတော်ဟာပေတူးကိုသူ့ရဲ့အရှိမထိုင်စီတယ်ပေတူးကဆရာတော်ရဲ့မျက်စောင်းတို့နေရာမှာထားပြီးမလက်မကမ်းမှာရှိတဲ့ဒေါ်တမ်းမီရဲ့ရုပ်အလောင်းကိုညှို့ပြလိုက်ရင်ကမင်းတော်မူလိမ့်တယ်မောင်ကျောင်းသားဖះမောင်ကျောင်းသားဒီနေ့ညအစပြီဒီမှာအတုဝကမ္မထန်ရှုရလိမ့်မယ်တင်မတပည့်တော်ဦးကြီးလည်းပြောထားပါတယ်ဖះအတုဝကမ္မထန်ဆယ်ပါးရအော်တိုမတကအတုဝကမ္မထန်ကိုရှုရမယ်မောင်ကျောင်းသားရှုရဲလားရှုရဲပါတယ်ဖះကောင်းပြီအဲ့တော့ဆိုလဲတကားကြီးကြောက်လိုက်တဲ့အတူတူမိခွက်မိအိမ်နဲ့ရေနံစီတွေအသိပြင်းပြီးအခုညအစပြီရှုပြီးတော့ချစ်စင်ုံလည်းတကားကြီးကြောက်လိုက်ငါပဲပေးလိုက်မယ်ဖုန်ကြီးကတရားထိုင်ချိန်နီးလာပြီမို့ကျောင်းတော်ကိုကြွလိုက်အောင်မယ်။ဆရာတော်ပြန်ကြွတော့မယ်လို့မင်းတော်မူတာကြောင့်ဥကြော့လိုက်တဲ့ပေတူကဆရာတော်ကိုရှစ်ခိုးဥချပြီးလက်အုပ်ချီထားကြတယ်။ဆရာတော်ပြန်ကြွသွားတော့မှဥကြော့လိုက်ကမောင်ပေတူကိုကြည့်ပြီးစကားဆိုလိုက်တယ်။မောင်ပေတူဘလို့လဲ။ငွေတောင်ရွာကထူးဆန်းမနေဘူးလား။ထူးဆန်းတာပေါ့ဥကြီးက။သူတို့ကငါးပါးတီလာတော့မြဲတယ်ကွ။တေမောင်မကြောက်တော့ဘူး။နောက်ပြီးသိရင်လဲဝမ်းနဲ့ပူဆွေးမနေကြတော့ဘူးအပြည့်ဝတရားမရပါပဲဒီတစ်ခါသိရင်ဒီတပွားငယ်မီနိဗ္ဗာန်ကိုမျက်မှောင်ပြုနိုင်ဖို့နီးပြီဆိုပြီးတော့ဝမ်းပန်းတတာလိုက်ပို့ကြတာလीသူတို့ကတရားသဘောနားလည်နေတာပြောကြတာတသက်လို့လည်းမစားကြအောင်တော့မောင်ပေတူတသက်လို့စားမှတရားရတာမဟုတ်ပါဘူးကွာဒါရီကိုနောက်ဆိုမေးသိလာမှာပါဒီရွာမှာမုံဆိုးကြီးဥကိုလေးဆိုတာရှိတယ်ဒီရွာသားတွေဘယ်လိုအသားစားတယ်ဆိုတာသိချင်အတူပါကမထန်းရှုပြီးသူ့နောက်လိုက်ကြည့်ကွာ။ဥကြော့လိုက်ရဲ့စကားကြောင့်ပေတူစိတ်ဝင်စားသွားတယ်။ဒါကြောင့်အတူပါကမထန်းရှုပြီးမိုးဆိုးကြီးဥကိုလေးစီကိုလည်းသွားမယ်လို့တွေးလိုက်မိတယ်။သူ့အတွေ့မဆုံးခင်မှာပဲဥကြော့လိုက်ကအတူပါကမထန်းရှုတဲ့အခါမှာဆောင်ရင်ရှောင်ရင်တွေကိုပြောနေလို့ပေတူတရားဂယုဆိုင်ပြီးနားထောင်လိုက်ပါတော့တယ်။ပေတူကရွာတဲ့လမ်းမှာရေနဲ့စီပလင်းလေးကင်ပြီးလမ်းလျှောက်လို့လာခဲ့တယ်။သူကဥကြော့လိုက်စီကအတူပါကမထန်းရှုပုံရှုနည်းတွေကိုတေချလေးလာပြီးလိုအပ်တဲ့ရင်းနှီးစီကိုရွာထဲကနေလာယူခြင်းဖြစ်ပါတယ်။သူတယောက်တည်းလမ်းလျှောက်နေတဲ့အချိန်အနောက်ကခေါ်တန်ကြောက်လို့ရက်ပြီးလှည့်ကြည့်လိုက်တယ်။သူ့ကိုခေါ်နေတဲ့သူကတပ်သူရွယ်သူလူငယ်လေးတယောက်ဖြစ်ပြီးလက်ထဲမှာလည်းချိန်တစ်ချောင်းကင်နာကဝါဘတ်အုတ်ထုပ်အဝိုင်းလေးကိုဆောင်းထားတယ်။အဲဒီလူငယ်ကပေတူရဲ့အနားကိုရောက်တဲ့အခါမှာတော့ပြုံးရှင်စွာနဲ့စကားဆိုလိုက်တယ်။ဟေးအောင်မင်းကငါတို့အနောက်ပိုင်းသားတွေကိုအလောင်းစားတော့ကကုတွန်းပေးတဲ့ကောင်လည်းမဟုတ်လား။ဟုတ်တယ်လေ။မင်းရဘယ်သူတော့။ထဲကောင်ရ။မင်းကဦးလေမောင်ချိန်နဲ့ဆော်တော့မှမို့သတိပေးခဲ့တဲ့ကောင်လည်းကွာ။မင်းရမှမနဲ့တာ။အော်အေးငါမမေ့ပြီ။ဒါနဲ့မင်းဘယ်သွားမလို့လဲ။ရင်းနှီးစီသွားဝယ်မှာကွာ။ညာကြအတင်းကြီးမှာအတုဘကမထန်းရှုရမယ်။အော်ဆရာတော်ပြောတဲ့အတုဘကမထန်းရှုမဲ့သူဆိုတာမင်းကို။အေးငါလေ။မင်းအတုပကမထန်းရှုရေးကြောက်တက်လို့တော့မရအောင်နော်။မိဘုံကြည့်ရတာမကြောက်တက်တော့ပါဘူးကွာ။ငါတော့ဆိုရင်အလောင်းကြီးကမတည့်ရက်ပြီးငါ့အရှိမထိုင်နေတာ။နောက်ပြီးတော့အလောင်းကောင်ကတခါတခါအတော်လေးကိုလှတယ်။တခါတခါကြောက်တော့လည်းယွန်းစရာကြီးဖြစ်သွားတာကွာ။ပေတူအံ့ဩရပြန်နေ။အတုပကမထန်းဆိုတဲ့အရာကမထန်းရှုတဲ့သူတွေတဲကမှငငယ်ရွယ်ရွယ်သူ့တယောက်တည်းရှိမယ်လို့ထင်ထားတာ။အခုတော့သူ့ထင်တယ်လို့မဟုတ်ဘူး။ရွေးသူကောင်းလေးတွေကအတုဝကမထန်းရှုပ်ပြီးကြတဲ့သူတွေဖြစ်နေတယ်။ပေတူကသူ့ကိုစကားဆိုတဲ့လူငယ်လေးကိုတစ်ချက်ကြည့်ပြီးတော့မင်းနာမည်ကဘယ်သူတော့
ငါနာမည်ဟာဖို့တော့တယ်ကွာမင်းနာမည်ကရောငါနာမည်ဟာပေတုအေးပေတုမင်းနောက်ဆိုပြည့်ငါတို့အိမ်ကိုလာလဲပေါ့ကွာအေးပါကွာဒါနဲ့မင်းအိမ်ကိုငါမသိဘူးလေမဆိုးကြီးဥကုတ်လေးရဲ့အိမ်လို့သားမေးလိုက်အကောလုံးသိတယ်ကဲငါသားတော့မယ်နွားတွေကြောက်ရအောင်မမလို့အေးပါကွာငါမင်းတို့အိမ်ကိုဆက်ဆက်လာခဲ့မယ်ပေတုဟန်ကြတာပဲလို့တွေးလိုက်မိရင်သူလည်းဥကြော့လိုက်ပြောပြတာကလေးကဥကုတ်လေးဆိုတဲ့မဆိုးကြီးရဲ့အကြောင်းကိုစိတ်ဝင်စားနေတယ်အခုတော့ဥကုတ်လေးရဲ့မြေဖြစ်တဲ့ဖိုးတော်နဲ့တွေ့လိုက်ရလို့အတော့ဟန်ကြမိရဲ့လို့တွေးပြီးရွာထဲစီရေနဲ့စီဝဲဖို့တောက်လိုက်ပါတော့တယ်တိတ်ဆိတ်ငြိမ်သက်နေတဲ့တင်းကျိုင်းဇေယျပေါ်မှာပေတူတယောက်တက်မလို့ခွေထိုင်နေတယ်။သူ့ရဲ့အရှိမာတော့ဒေါ်တန်းမီရဲ့အလောင်းကဆက်ဆက်တန်တန်းကြီးလဲလျောင်းနေတယ်။ဒီအလောင်းကြီးရဲ့ခေါင်းရင်းမှာလည်းရင်းနဲ့စီမိခွက်ထည့်ထားတဲ့မိအိမ်တစ်လုံးထားထားသလိုခြေရင်းမှာလည်းမိအိမ်တစ်လုံးရှိနေတာကြောင့်အသက်ကင်းမဲ့နေတဲ့အာသူဘကောင်ကြီးကိုကောင်းမွန်စွာနဲ့မြင်တွေ့နေရတယ်။အဲဒီနောက်မှာတော့ပေတူဟာအလောင်းကောင်ကြီးကိုစူးစိုက်ကြည့်လို့နေတယ်။ပုံပြက်ပန်းပြက်မဖြစ်သေးတာကြောင့်ပေတူအတွက်တခြားထူးထူးခြားခြားအတွေ့အကြုံရှိနေပဲ။တနေ့တော့ငါလည်းသိရမှာပါဆိုတဲ့အတွေးတွေပဲရှိနေတယ်။အဲနောက်သပင်းတွေဖြူနေပြီးမျက်နှာကအိုမေးရေရွံနေတာကိုကြည့်လို့အိုတော်ကိုသတိပြုမိတယ်။တရားရချင်းတော့မဟုတ်ဘူး။တမန်အသိလေးနဲ့သာသိနေတာ။ပထမညမှာတော့ထူးထူးခြားခြားဘာမှမဖြစ်ဘူး။တင်ညာဘေးကခွဲဥတံတွေနဲ့လမ်းလျှောက်တံလို့လို့ချောင်းဟတံလို့လို့အတံတွေကိုပဲကြားနေရတယ်။ဒီနေ့ထားပေတူအတွက်တော့မှုစရာအနေထားမဟုတ်။သူဟာဒေါ်တန်းမီရဲ့ရုပ်အလောင်းကိုကြည့်လိုက်စီးပေါ်လမ်းလျှောက်လိုက်နဲ့ညတကောင်ရဲ့အချိန်ကိုရောက်လာခဲ့တယ်။ငငယ်ကလေးကတဘာဝလိုအတွေ့အကြုံတွေရှိနေတဲ့ပေတူဟာတင်းကျိုင်းမှာအခုလိုနေရတာကနာအေးပါအေးရှိတယ်လို့တော့ထင်မိတယ်။ဦးကျော်လိုက်ပြောတဲ့တရားစကားတွေကိုသိနားမလဲတော့ဒေါ်သန်းမီရဲ့ရုပ်အလောင်းကြီးကိုထမ်းကြည့်။သူစကားပြောချင်လာလို့အလောင်းကြီးကိုကြည့်ပြီးစကားဆူလိုက်တယ်။အဖွားကတော့အေးစီစီလှမ်းနေ။ကျုပ်ကတော့ဒီမှာအဖွားကိုထမ်းကြည့်နေရတယ်။ဒီတညတည်းမဟုတ်ဘူး။နောင်ညတွေရောကြည့်ရအောင်ပဲဗျကျုပ်ထင်နေအဖွားကမသေးခင်ကထက်နည်းနည်းပို့ပြီးရုပ်ဆိုးလာတယ်ဗျကျုပ်ကအချိန်တော်တော်ကြာကြာကြည့်နေရလို့လားမသိပါဘူးပေတူကသူ့ရဲ့ဝတိအတိုင်းအသက်ကိမဲ့နေတဲ့ဒေါ်သန်းမီရဲ့အလောင်းကြီးကိုစကားဆိုလိုက်တဲ့ချိန်အလောင်းကောင်ရဲ့မျက်နှာကမြဲသွားသလိုဖြစ်သွားတာကြောင့်သူမျက်လုံးတစ်ချက်ပုတ်ပြီးအဖွားကိုကျုပ်ကရုပ်ဆိုးတယ်ပြောလို့စိတ်ဆိုးနေရလားအသက်ကြီးပြီပဲဗျငငယ်တော့ဆိုရင်တော့အဖွားကျုပ်ချစ်ရတဲ့အမအမေသူလိုလှိုင်းလှမှာပေါ့အခုတော့အဲ့လိုမဟုတ်တော့ဘူးလေပေတူကပါဇက်ကနဲ့လှုပ်ခနဲ့ပဲမေသူရဲ့အကြောင်းကိုပြောမိလိုက်တဲ့အချိန်ရင်းမဲ့ထက်ရအနေငယ်အောင့်လာတဲ့အတွက်လက်နဲ့ဖိထားလိုက်ရတဲ့အထိနာကျင်ရလေတယ်အဲ့နောက်မှာတော့ပေတူဟာဒေါ်သန်းမီရဲ့ရုပ်အလောင်းကြီးကိုဆက်ကြည့်ပြီးသူ့ရဲ့ချစ်လာစွာသောမေသူကလည်းတနေ့ဒီလိုအိုးဒီလိုတရမှာပါလို့တင်းပြီးပြန်တော့ဝေဒနာတက်တာလေတယ်အချစ်ဟာဒံရောက်ကိုဖြစ်စေတဲ့လက်နဲ့နဲ့တူတယ်တရိယာချင်းကအဲ့ဒီဒံယာကိုပတ်တဲ့စားနဲ့တူတယ်လို့တွေးလိုက်မိတယ်။သူချစ်မိသွားတာကြောင့်ဒံယာရခဲ့တယ်။အခုတရိယာမိတော့ဒီဒံယာကိုစားနဲ့ပတ်တယ်လို့နာကျင်နေရပြန်တယ်။အလောင်းကြီးကိုကြည့်ပြီးပေတူးစိတ်ထဲကနေကြပြဆက်ဆက်တွေးနေမိလို့သူ့ကိုယ်သူသဘောကျကတစ်ချက်ပြုံးလိုက်မိတယ်။အဲ့နောက်လေးချက်လဲတုံလာပြီးဆိုတော့အလောင်းကောင်ကြီးကိုထားခဲ့ပြီးကျောင်းစီကိုပြန်လာခဲ့လိုက်ပါတော့တယ်။ဒီလိုနဲ့ပေတူးဟာတည့်ရပီတည့်ရအာသုဘကမ္မထမ်းရှုလာခဲ့တာ။တော့ရမြောက်တဲ့နေ့စီကိုရောက်ရှိလာခဲ့ပြီ။ဆရာတော်ကြီးနဲ့ဦးကျော်လိုင်းတို့ဟာပေတူးကိုကမ္မထမ်းရှုတဲ့အခါဖြစ်တဲ့ပြက်တဲ့အချိုးချောင်းကိုအမြဲတမ်းစစ်မေးလိုက်တယ်။ဆရာတော်ကသူ့ကိုတောင်ဝိတ်တစ်ချောင်းဆုပ်ပြီးတော့ဖြစ်တဲ့ပြက်တဲ့တာတွေကိုလည်းမိတ်ကြားလိုက်တယ်။ယခင်ညတွေမှာတော့ဆက်လို့ကိုလို့နေခဲ့ရသလောက်ဒီကနေ့ညမှာတော့ပေတူးအဲ့ဒီလိုမနေနိုင်တော့ဘူး။အနောက်ထွက်ဆပြုတ်နေပြီဖြစ်တဲ့ဒေါ်သန်းမီရဲ့အလောင်းကြီးကဖူးရောက်ပြီးရုပ်ပြက်စင်ပြက်ဖြစ်ဆပြုတ်လာခဲ့ပြီ။ဒါပေမဲ့ပေတူးဟာတမလူခွေထားရဲ့အာသုဘကြီးကိုရှုနေရတယ်။မနှစ်မြော့မတတိစီယာခန္ဓာကိုယ်ရုပ်အလောင်းအာသုဘကြီးကိုမြင်တွေ့လာရတဲ့အချိန်စိတ်နှလုံးတွေကမရှင်မလန်းနိုင်တော့ပဲအလောင်းကောင်ကြီးကိုမျက်တောင်မခတ်ပဲကြည့်နေမိတယ်။အနတ်အသက်တွေလည်းမကောင်းတော့တဲ့အတွက်တခြားကောင်းမွန်တဲ့အတွေ့တွေကိုအာရုံလွှဲပြီးစိတ်ကူးခြင်းကမတတ်နိုင်တော့အလောင်းကောင်ကြီးကိုသာကြံတဲ့ရက်တွေထက်ကိုပိုပြီးသတိထားနေမိတယ်။ထိုင်ရတာကြာပြီးညောင်းလာတော့ဈေးပေါ်မှာလမ်းလျှောက်လိုက်ပြန်ထားလိုက်လုပ်နေရတယ်။အဲနာညတကောက်ရဲ့အချိန်ကိုရောက်တဲ့အခါမှာအလောင်းကောင်ကြီးကိုစူးစိုက်ကြည့်တဲ့အချိန်အလောင်းကြီးကဥကောင်းထောင်လာပြီးပေတူးကိုကြည့်လာတယ်။ပေတူးလည်းသူ့မျက်လုံးကမြင်းကျင်းတာမြင်းနေတယ်လို့ထင်ပြီးတော့အာသူဘကောင်ကြီးကိုစကားတော်ပြောလိုက်သေးတယ်။အဖွားကျုပ်လည်းညာအဖွားရဲ့အလောင်းကြီးကိုကြည့်နေရလို့နဲ့တူတယ်။မျက်လုံးတွေကမြင်းကျင်းတာမြင်းနေပြီ
သူကဆိတ်လွတ်လွတ်လွတ်နဲ့ခေါင်းထောင်ကြည့်နေတဲ့အသုဘကြီးကိုဆက်ကြည့်နေတဲ့အချိန်အလောင်းကောင်ကခေါင်းထောင်ရုပ်တည်းမဟုတ်ပဲထထိုင်လာတယ်။ဒီလောင်းကြီးထထိုင်လိုက်တာနဲ့အပုံနဲ့တရားပို့ပြီးစိုးလာလို့ပေတူတီးယားနှက်ခေါင်းကိုလက်နဲ့ပိတ်ကာထိုင်နေတဲ့အလောင်းကောင်ကြီးကိုကြည့်အောင်းနေတယ်။ကျုပ်အမြင်မှားတာတော့မဟုတ်ဘူး။တကယ်ထထိုင်နေရပဲ။အဖွားရဲ့ဝင်းကြီးကတော့ကောင်းရောင်ဘုံဘွားမှာရောက်နေလောက်ပြီးဆိုတာကြောက်သိတယ်။ငငယ်ကလေးကအောင်လဲစရာတငယ်ချင်းနဲ့အတူတူနေခဲ့တာဆိုတော့ဒီလောက်ကတော့မမှုသေးဘူး။ဘာဆက်ပြစ်မလဲကြောက်ထက်ကြည့်အောင်မယ်ပေတူကကြောက်လက်မှုကင်းမဲ့စာနဲ့သူ့အရှိမထိုင်ပြီးသူ့ကိုကြည့်နေတဲ့အလောင်းကောင်ကြီးကိုကြည့်နေတယ်အတန်းကြာကြည့်ပြီးတဲ့အခါမှာအလောင်းကောင်ကြီးကထိုင်နေရကနေဖြင်းညစ်စွာနဲ့မတည့်ရက်လာပြန်တယ်ဒီအခါမှာတော့ပေတူဟာအနားမှာရှိတဲ့တန်ဝေးကိုလက်ကကင်ထားပြီးစကားဆိုလိုက်တယ်ဆရာတော်ကဒါရီမြင်လို့ဒီတန်ဝေးကိုစွန့်တာပဲကြောက်စိတ်ကမြင်တာလားတကယ်ပဲမြင်တာလားတော့မသိဘူးကျောင်းနာတိုးလာရင်တော့ဒီတောင်ဝင်းနဲ့ထိုးရမှာပဲ။ပေတူကတောင်ဝင်းကိုကင်ပြီးထန်လိုက်တယ်။အသူဘကောင်ကြီးကမတည့်ရက်ပြီးတော့သူ့ရဲ့အနားကိုတိုးတိုးလာနေတယ်။ပေတူကထာနေရကနေမထပဲအနားစီရောက်လာတော့မှတောင်ဝင်းနဲ့ထိုးလိုက်တော့အသူဘကောင်ကြီးကအနောက်ကိုလမ်းကျသွားခဲ့တယ်။အဲဒီနောက်မှာတော့ပေတူဟာဆရာတော်မှားကြတဲ့အတိုင်းပဲအသူဘကောင်ကြီးကိုသူ့လဲလျောင်းနေတဲ့နေရာမရောက်မချေတောင်ဝင်းနဲ့ထိုးထိုးပြီးရွေ့ခိုင်းတယ်။အော်ထူဆန်းလာစွာနဲ့တဝင်းနဲ့ထိုးထက်လိုက်တဲ့အခါတိုင်းအသူဘကြီးကရွေ့ရွေ့သွားခဲ့တယ်။အလောင်းကောင်ကြီးနေသားတကျဖြစ်သွားတဲ့အခါကျမှပေတူကတဝင်းကိုအောက်ချလိုက်ပြီးထံမြဲတိုင်းထန်နေတယ်။သူဟာအသူဘကောင်ကြီးကိုချိနေငါမနည်းမျိုးစရာကောင်းလာတဲ့အသူဘကြီးဟာရုတ်တရက်မျက်နှာတွေတင်းရင်းလာသလိုဇပေနွေရလည်းမနဲ့လာပြီးတော့မမက်ပြိုလေးတူအိတ်နေတဲ့အလားဖြစ်သွားခဲ့တယ်။ဒီအခါမှာပေတူကဆရာတော်မိကြခဲ့တဲ့စကားတွေကိုပြန်လဲကြားရောင်လာမိတယ်။မောင်ကျောင်းကအသူဘကမ္မထံရှုတယ်ဆိုတဲ့နေရာမှာတမထံနဲ့ဝိပဿနာဆိုပြီးနှစ်မျိုးရှိတယ်ခွ့အခုမောင်ကျောင်းသားရှုရမယ်အသူဘကမ္မထံတမထာခွ့အမှန်ဆိုမိမရှုရင်မိမအသူဘယောက်ျားရှုမှန်မယ်ဆိုရင်ယောက်ျားအသူဘရှုရမှာအခုမောင်ကျောင်းသားမိမအသူဘနဲ့ရှုရလိမ့်မယ်ရှုမှတ်တဲ့အခါမှာအထက်လျောက်ညံစင်ရလာတဲ့အချိန်မျိုးဆိုရင်အသူဘကောင်ကမတည့်ရက်ပြီးထလာတာတွေကြုံရလိမ့်မယ်တချို့ကတော့ဖုတ်ဝင်ရင်ဝင်မယ်ပေါ့တချို့ကတော့ကိုယ့်ရဲ့စိတ်ကပဲဖြစ်နေတာမျိုးလည်းရှိတတ်တယ်။ဘာပဲဖြစ်ဖြစ်ဖုန်ကြီးပေးတဲ့တာဝင်းနဲ့ထိုးပြီးသူ့နေရာသူရအောင်ထား။ဒီတစ်ခုကိုကြော်ပြီးရင်တော့မနစ်မျိုးစရာအလောင်းကောင်ကြီးကချောမောပြီးနှစ်လုံးပဲမိမအဖြစ်မောင်ကျောင်းသားမြင်ရရင်လည်းမြင်ရနိုင်တယ်။အဲ့ဒါမျိုးကြုံခဲ့မယ်ဆိုရင်ຢာကစိတ်ကိုချုပ်ထိန်နိုင်အောင်ကြိုးစားပြီးတော့ဖေတူကဆရာတော်ပြောတဲ့စကားတွေကိုပြန်လဲကြားရောက်နေမိတယ်။ဒါကြောင့်သူ့ရဲ့အရှိမလဲလျောင်းနေတဲ့အလောင်းကောင်ကမိမချော်လေးအသေးပြောင်းနေတယ်လို့စိတ်ထဲမှာမှတ်လိုက်တယ်။ဒါပေမဲ့လည်းမျက်လုံးထဲမှာမြင်နေရတာကအပြည့်စုံရဲ့ဆရာမရှိလှပချုံ့မနေပြီ။ကိုခန္ဓာလှလှပပမိမချော်လေးအိပ်နေတဲ့သဏ္ဍာန်ဖြစ်နေတယ်။မျက်စိရဲ့အမြင်နောက်ကိုစိတ်ကိုမရအောင်ချွေးတံတရွှဲရွှဲထွက်တဲ့အထိဒီအရာပုတ်တော့မဲ့အလောင်းကောင်ဒီအရာဖူးရောင်နဲ့စွန်နေတဲ့အလောင်းကောင်လုံးနှလုံးသွင်းနေပြီ။လေးကျက်တုံတဲ့အချိန်မှာတော့ချုံမော်လှပတဲ့မိမချော်လေးသဏ္ဍာန်ကတဖြည်းဖြည်းပျောက်ကွယ်ပြီးတော့မနည်းမျိုးစရာအလန်းကောင်ကြီးပြက်ပြက်သွားကပေတူတယောက်တက်ပြင်းချပြီးမိအိမ်လေးကိုယူလို့ကျောင်းကိုပြန်ခဲ့လိုက်ပါတော့တယ်။ဆရာတော်ကပေတူကိုအသူဘကမတဲရှုတဲ့အခါမှာကြုံရတဲ့အဖြစ်ပြက်တွေကိုစစ်မေးပြီးနောက်ထပ်မရှုခိုင်းတော့ဘူး။ဒေါ်တမ်းမေရဲ့ပုတ်လူလူအလောင်းကြီးကိုမြေမြုပ်တချို့ဖို့အတွက်ဦးချော်လိုက်တဲ့ပေတူကရွာသားတွေကိုအကြောင်းကြားလိုက်တယ်။ရွာရွာလူကြီးနဲ့ရွာသားတွေဟာဒေါ်တမ်းမေရဲ့ရုပ်အလောင်းကြီးကိုတချို့ဖို့အတွက်မဆိုင်မတွားပဲလူစုပြီးချက်ချင်းတင်းညိုင်းစီကိုလိုက်လာခဲ့ကြတယ်။အဲနောက်ပုတ်လူလူဒေါ်သမေရဲ့ရုပ်အလောင်းကြီးကိုအခောင်းထဲပြန်ထည့်ပြီးမြေမြုပ်သူချိုလိုက်ကြတယ်။ရွာသားတွေကလူတွေမြုပ်တဲ့အခါမှာထုံးစံအတိုင်းပျော့ပျော့ရှင်းရှင်းပဲပုတ်လို့မကန်ချင်းသလိုလိုပွတ်လို့မကန်ချင်းသလိုအပြုတ်မှုဘယ်သူမှမလုပ်ပဲအလောင်းကိုမြေမြုပ်သူချိုလိုက်ကြတယ်။မြေမြုပ်ပြီးတဲ့အခါမှာလည်းလက်ကိုတန့်စင်အောင်ဆင်းပြီးရွာလူကြီးမှွေထားတဲ့မိဖို့မှာလက်တွေမြေးပေးနေကြတယ်။ရွာလူကြီးကမိဖို့တဲ့စီနန်းတာလုံးတွေထည့်ပြီးမြို့ကိုတောက်စီတယ်။အဲနောက်မှာတော့ရွာသားတွေဟာဇေယျပေါ်တက်လာပြီးတော့ပေတူကိုပြုံးရှင်စွာနဲ့ကြည်ကစကားဆိုလေ။เจ้าသားရဲ့တမာရီကတော့အံ့ဩစရာပဲ။ကျုပ်တို့ရွာသားလူငယ်တချို့ဆိုရင်လေတရက်နဲ့တည်းလက်လန်တဲ့သူတွေရှိတယ်။တကယ်ကိုလေးစားပါရဲ့။ကျုပ်တို့เจ้าဆရာတော်ခေါ်ထားတဲ့เจ้าသားဆိုတော့လေဘယ်ခေပါမလဲ။ဒီเจ้าသားဆရာကြီးရဲ့တပည့်ဆိုတာဟုတ်လားဗျ။ရွာထဲကတမ်းပြေပြောလို့ဘာသာတယောက်ကဇရက်ပေါ်မှာထန်နေတဲ့ဥကြော်လိုင်းကိုမေးလိုက်တယ်။ဒီခါမှာဥကြော်လိုင်းကတစ်ချက်ပြုံးပြီ။ဆရာတော်ဟုတ်တယ်။အရေးမဟုတ်ဘူးလို့ဆိုရမှာပဲ။
ဘလို့မျိုးပြောရလဲဆရာကြီးဒီလိုလေသူ့ရဲ့ဆရာအရင်ကဘိုးတော်ဆိုဗျာဘိုးတော်ဆိုဟုတ်လားအင်းနဲ့စမမှာဆရာတဆူဘိုးတော်ဆိုကိုပြောရလားဟုတ်တယ်လေအင်းစမတို့နဲ့ပတ်သက်ဝစ်စတိုးလို့တတ်မရလောက်တဲ့အထီကိုအင်းနဲ့စမအကြော်မော်ပေါ့ဦးကျော်လားအဲ့လိုပြောလိုက်တော့ရွာလူကြီးတာမကကျဲတဲ့လူတွေပါအံ့ဩနေပြီပေတူးကိုတေချာကြည့်နေတယ်ငါတို့ဟာကန်နူးတာပဲကွာတို့ရွာလူတော်တော်များများဘိုးတော်ဆိုတပည့်ခန့်ချင်းနေတာမင်းကတော့ဒီကဲကိုကန်နူးသူပဲကွာပညာကိုကောင်းကောင်းသိကြလားကျုပ်ကတော့ထူးချုံမယ်လို့မထင်ပါဘူးဗျပေတူးရဲ့စကားကြောင့်ရွာလူကြီးအပါပဲရွာသားတွေကအံ့ဩကုန်ကြတယ်အဲ့နောက်မှာတော့ပေတူးကဆက်ပြီးစကားဆိုလိမ့်တယ်ကျုပ်ကဆရာကောင်းနေတဲ့တော့တွေ့ပါတယ်။ဆရာရဲ့ပညာကိုလိုင်းမန်းနံလောက်တဲ့အထီတော့ညံကြီးကမကောင်းမှုထင်ပါတယ်ဗျ။မဟုတ်တာငါတူရ။စူးစမ်းစမ်းပါ။မေတနေ့အောင်မြင်လာမှာပါကွ။เจ้าမကြောက်ဦးမယ်မဟုတ်လား။ရောင်းမကြမကြလားလေကွ။ငါတို့ဆရာတော်ကတော့ပြီးပြန်လာဦးမယ်။ဟုတ်ကဲ့ဦးကြီး။ရွာသားတွေကဦးကျော်လိုင်းနဲ့ပေတူးကိုနှုတ်ဆက်ပြီးเจ้าဘက်ကိုထွက်သွားခဲ့ကြတယ်။အဲဒီနောက်မှာတော့ဦးကျော်လိုင်းဟာဇေယျပေါ်မှာထိုင်နေရကနေထားလိုက်တဲ့အတွက်ပေတူးလည်းမတက်ရက်လိုက်တယ်။ဦးကျော်လိုက်ဟာဒေါ်တမ်းမေကိုမြှုပ်နှံထားတဲ့နေရာကြည့်ပြီး။မောင်ပေတူးအမေကြီးဒေါ်တမ်းမေကိုကြည့်စမ်း။သေးတဲ့အချိန်ထိလူတွေကိုအကျိုးပြုသွားတယ်မဟုတ်လား။ဟုတ်ပါတယ်။တို့ရွာလူတွေကအတရားမြဲတယ်ကွ။မုံဆိုးကစလို့ပေါ့။ဦးကြီးမုံဆိုးကတရားမြဲတယ်ဆိုတာဖြစ်နိုင်မှာမလားဗျ။မင်းမကြခင်သိရမှာပါကွ။မောင်ဆိုးကငါးပါးသီလလုံတယ်လို့ပြောရင်မင်းယုံမာတာမဟုတ်ဘူးမဟုတ်လားပေတူးပြန့်ပြေခြင်းမပြုတ်ပဲခေါင်းချင်းပြလိုက်တယ်သူ့ရဲ့စိတ်ထဲမှာတော့မောင်ဆိုးတယောက်ကဘယ်လိုလုပ်များသီလလုံနိုင်မှမလဲဆိုပြီးမိကိုထုတ်နေတယ်သူတွေးနေတာကိုသိတဲ့လောက်ဦးကျော်လိုင်းကပြုံးပြီးတစ်ချက်ကြည့်ကပေတူးငွေတောင်ရွာရဲ့ထူးဆန်းမှုတွေကိုမင်းအကုန်မသိသေးပါကွာအခုမင်းရဲ့စိတ်ထဲဘယ်လိုရှိနေလဲဆိုတာငါ့ကိုပြောစမ်းဘာမှမဖြစ်ပါဘူးပုံမှန်ပါပဲဟုတ်လို့လားမေတေချာပြန်တွေးကြည့်ပါဦးတခုခုထူးနေသလားလို့ဦးကျော်လိုင်းရဲ့စကားကြောင့်ပေတူးကဘာရီရမယ်မသိဦးကျော်လိုင်းရဲ့စကားကြောင့်ပေတူးကဘာရီရမယ်မသိပြောင်းလဲခြင်းကဘာမှရှိမိတာကြောင့်ဘာမှမဖြစ်ဘူးလို့ပဲဆုံးဖြတ်လိုက်ကဦးကြီးပုံမှန်မှာပဲဘာမှပြောင်းလဲမသွားပါဘူးအဲ့ဒါဆိုဆရာတော်ရှုခိုင်းတဲ့အာသုဘကမ္မထအလကားလို့ပြောလိုက်တာလားကျုံညံမမီတာဖြစ်မှာပါဆရာတော်ကတော့အကျိုးမရှိတာကိုကြောက်ကိုမခိုင်းလို့ပါအောင်ပေတူးရဲ့စကားကြောင့်ဥကျော်လိုင်းပြုံးလိုက်မိတယ်။အဲနောက်မှာတော့ဥကျော်လိုင်းကပေတူးကိုကြည့်ပြီးကဲမောင်ပေတူးမင်းမေကိုသတိရလားတွေးကြည့်စမ်းကွာပေတူးကဥကျော်လိုင်းရဲ့စကားကိုနားမလည်နိုင်စွာဖြစ်နေတယ်။ဒါပေမဲ့သူ့အမေကြောင့်တွေးလိုက်တဲ့အခါမှာမျက်ဝင်းကနေမျက်ရည်ရေဝဲလာပြီးမိခင်ကြီးကိုသတိရသွားတယ်။ကျောက်အမေကိုသတိရတယ်ဥကြီးဟုတ်ပြီပြီးတော့မင်းချက်ပါတယ်ဆိုတော့ထမင်းဆိုင်ကကလေးမလေးအကြောင်းတွေးကြည့်စားကွာပေတူးဟာမေသူအကြောင်းကိုတွေးလိုက်တယ်သူစိတ်ထဲဘာခံစားချက်မှရှိမနေတော့ပဲရင်မက်လည်းမအောင်တော့သလိုမျိုးလုံးကမျက်ရည်တွေလည်းရွေးဝဲခြင်းမရှိတော့တာကိုသူသတိထားမိပြီးအော်နေတယ်မေသူတခြားတယောက်နဲ့တွဲနေတယ်လို့တွေးပြီးခံစားရအောင်လုပ်ကြည့်တယ်မထူးတာမန်နေထားဖြစ်နေလို့အော်နေပြီးဦးကျော်လန်ကိုထူးထူးဆန်းဆန်းကြည့်လိုက်ကကျုပ်သူနဲ့ပတ်သက်ပြီးဘာဝေဒနာမှမခံစားရတော့ဘူးပဲ။ကဲကဲ။နောက်နေ့မိုးဆိုးကြီးဥကိုလေးစီသွားဖို့ပြင်တော့။ဦးကျော်လိုင်းကအဲ့လိုပြောပြီးရီကမောကနဲ့ဘာစကားမှထပ်မစူတော့ပဲ။ပေတူးကိုကြော်ခိုင်းကဖုန်ကြီးကြောင်ဘက်စီကိုထွက်သွားခဲ့ပါတော့တယ်။ပရိသတ်များရှေ့ဘိုးတော်ပင်နဲ့အတုပကမ္မထံဇလန်းလေးကတော့ဒီလောက်ပါပဲနော်။နားစင်အားပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလို။ဆာရေးဆရာမောင်တင်ဆန်းအောင်လည်းကျေးဇူးထူးပဲတင်ရှိပါရရှေ့။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်။ပရိသတ်များအားလုံးပဲကံကောင်းခြင်းပြည့်စုံခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပတ်စံနိုင်ကြပါစေရှင်။